တစ်ဆက်လုံးလောက်လဲတဲ့တစ်ဆက်လုံးကိုဖြည့်ပေးပါမယ်ရှင်တစ်ဆက်လုံးကိုအခုယူမယ်ဆိုလို့ရှိရင်အရန်တန်တယ်တကြံ promotion လေးကတော့ဒီနေ့နောက်ဆုံးပေါ့နော်ဒီနေ့နောက်ဆုံးဆိုတာရုံးကလည်း17ရက်နေ့ပိတ်ပြီးဆိုတော့ပို့ပေးလို့လည်းမရတော့ဘူးပေါ့နော်နေဝေးသမားရေဆိုလို့ရှိရင်တော့တကြံရုံးဖွင့်ရဲ့တကြံရုံးပြန်ဖွင့်တဲ့ရက်ကြမှာပဲတကြံကြော်သွားလို့ရုံးပြန်ဖွင့်တဲ့ရက်ကြမှာပဲပို့လို့ရမယ်ပေါ့နော်အခုဘကိုးတို့ရန်ကုန်တို့တန်လင်းတို့အဲ့ဘက်တွေဆိုလို့ရှင်တော့ဗောနော်ဒီနေ့မှာဆိုလို့ရှင်မနှက်ပြန်အကုန်လုံးကိုရအောင်ပို့ပေးလို့ရပါတယ်နော်ဒီတစ်မျိုးလုံးဒီ6မျိုးတစ်ဆက်လုံးကိုမှ3,800နဲ့9,500ကိုတကြံ promotion လေးရှိတာဖြစ်တဲ့အတွက်8,000လျှော့ပေးတယ်3,900နဲ့9,500နဲ့ရမယ်3,900နဲ့9,500အပြင်ကိုမြန်မာနိုင်ငံအတွင်းဒလီရောက်တဲ့မျိုးနယ်တွေအကုန်လုံးကို deli free နဲ့ပို့ပေးပါရရှင်delivery လေးကကြတော့အခုဒီပေးဈေးနဲ့ပေးထားတဲ့ဟာတွေကကြတော့တကယ်လို့နယ်ဝေးသမားတွေကလိုချင်တဲ့ဒါပေမဲ့တကြံပြီးမှပဲရတော့မယ်တကြံပြီးမှပဲယူတဲ့အဆင်ပြေတယ်အခု order တင်ထားမယ်ဆိုလို့ရှင်လည်းဒီဈေးနှုန်းလေးနဲ့ရပါသေးရဲ့เนาะတကြံကြော်သွားပြီဆိုလို့ရှင်တော့ဒီဈေးနဲ့လုံးဝမရတော့ပါဘူးရှင်8,000ချော့ပေးတဲ့အပြင်မြန်မာနိုင်ငံအတွင်းဒလီရောက်တဲ့မြို့နယ်ရဲ့အကုန်လုံးဆိုလို့ရှင်ဒလီကလည်း free ပါ deli free ပြင်ဘာလေးပါမလဲဆိုတော့ဒီလိုမျိုးဟာလေးတွေလက်ဆောင်ထည့်ပေးပါရယ်เนาะမြစ်တာလက်ဆောင်တကြံ promotion မြစ်တာလက်ဆောင်ထည့်ပေးပါရယ်ရှင်ဒီကလစ်လေးဆိုအရန်လာတယ်ပထမခေါင်းစည်းကြိုးလေးဆိုလို့ရှင်လည်းအကုန်ပြောင်းတယ်အကုန်ကုန်သွားရဲ့အခုဒီမှာဒါလေးလည်းကြံလက်ဆောင်ထည့်ပေးပါတယ်ရှင်เนาะဒီမှာရောင်စုံလေးတွေရှိပါသေးတယ်ဒါလေးတွေထည့်ပေးပါတယ်ရှင်เนาะဒီမှာဒီဟာလေးတွေလက်ဆောင်ထည့်ပေးတယ်အခုယူမယ်ဆိုလို့ရှင်အရန်တန်တယ်အခုမယူဖို့မမီတော့ဘူးကြံပြီးမှပဲပို့လို့ရတော့မဲ့မြို့နယ်ဆိုလို့ရှင်လည်းအခု order ကြိုပြီးတော့တင်ထားလို့ရပါတယ်6မျိုးတစ်ဆက်မှာဘာတွေပါမလဲဆိုတော့နို့ရည်တိုနာပါမယ်နို့ရည်တက်တိုနာတက်လုံးဝသုံးစရာမလိုတဲ့နို့ရည်တိုနာပါဒီတိုနာကကျတော့ချွေးပေါက်ကြီးရဲ့အရန်ကျဲတဲ့လူချွေးပေါက်ရန်ကျဲတဲ့အသားရည်ကျန်းနေလို့ဘာလင်းလေးအဆင်မပြေဘူးဆိုတဲ့သူတွေဒီတိုနာလေးကိုလိမ့်ပေးပါဒီဟာကကျတော့နို့ရည်တိုနာဖြစ်တဲ့အတွက်နို့ရည်တီးတဲ့တိုနာတက်လည်းလုံးဝသုံးစရာမလိုပါဘူးမျက်နှာရဲ့အဆိုတက်ကိုလည်းဖြည့်ပေးဘယ်လိုလဲမျက်နှာရဲ့အဆိုတက်ကိုလည်းဖြည့်ပေးတဲ့အပြင်ချွေးပေါက်ကြတာကြီးဆိုလို့ရှင်လည်းအရန်ကိုတက်တာစီတဲ့နို့ရည်တူလာပါเนาะပြီးတော့ဒီဟာလေးကကြတော့ serum အသားလား collagen serum မှာဒါလေးကတင်းတိတ်နဲ့မဲ့ကြောက်ကိုတိတိတက်တာရဲ့ serum မှာ collagen serum ဖြစ်တဲ့အတွက်တင်းတိတ်မဲ့ကြောက်အပြင်ကိုမျက်နှာပေါ်ကအရေးအကြောင်းတွေကိုဆိုလို့ရှင်လည်းအရန်ကိုတက်တာစီရဲ့ serum မှာပြီးတော့အသားအရန်6လို့စိတ်ညစ်နေတယ်အသားရည်တွေအရန်6လို့ဘာလဲရမှမသိဘူးဆိုလို့ရှင်ဒီ moisture လေးလုံးလိမ့်ပေးပါဒီ moisture ကိုမနက်တစ်ချိန်ညတစ်ချိန်တိတိလိမ့်ပေးတဲ့ဆိုလို့ရှင်တိတိတက်တာအသားရည်ကြီးဆူဆူလေးဖြစ်လာစေပါရဲ့เนาะပြီးတော့ sun creamဒီဆန်ခရင်ဆိုလို့ရှင်လဲပူတာပြတာဆက်တာလုံးဝမရှိတဲ့ဆန်ခရင်မှာเนาะအစီလဲလုံးဝမပြန်တဲ့ဆန်ခရင် SPF 50 PA ပလက်၄လုံးတော့ပါတယ်ဖြစ်တဲ့အတွက်နေအောင်ကြည့်တန်းကိုအပြည့်ဝလဲကာကွယ်ပေးပါတယ်တနက်ခါနဲ့လိမ့်မယ်ဆိုလို့ရှင်လဲရပါတယ်ရှင်เนาะဒီဆန်ခရင်လေးကဒီ make up လေးဆိုလဲပပကြည်ကြည်ဝင်းပြပြောင်လေးနဲ့တနေကုန်ခံတယ်သူ့ရဲ့အားသာချက်ကပေါင်တာလုံးဝထက်ရိုက်စရာမလိုဘူးပေါ့เนาะဒီဟာလေးပါမယ်တနက်ခါနဲ့လဲတွဲပြီးသုံးလို့ရပါတယ်ဒါလေးလဲပြီးတော့နောက်တစ်ခုကနှက်ခမ်းနီပါမယ်နှက်ခမ်းနီကတော့9ရောင်ရှိတယ်9ရောင်တွေကကိုကြိုက်တဲ့တက်တာရွေးပြီးယူလို့ရပါတယ်ရှင်เนาะဒီ6မျိုးတစ်ဆက်ယူမယ်ဆိုလို့ရှင်အခုယူရင်အရန်တန်ပါတယ်8,000လျှော့ပေးတဲ့အပြင်ဒလီကလည်း free လက်ဆောင်လေးလည်းပါအောင်မှာဖြစ်တဲ့အတွက်အရန်ကိုတန်ပါရှင်เนาะအခု